ဟုတ်ကဲ့နော်မေးထားတဲ့လူတွေတယောက်ရှိလို့ဖြေပါမယ်ဒီမှာလွတ်နေတဲ့ဆဲခွက်တွေပေါ့နော်ဒီ rule တွေခဏဖယ်ထားမယ်နော်ဒီလွတ်နေတဲ့ဆဲခွက်ကလေးတွေဖြတ်မယ်ပေါ့တကွက်ချင်းဖြတ်မယ်ဆိုရင်ကျတော့လွတ်နေတဲ့ဂျားလေးရှိတယ်ပေါ့ဂျားလေးဖြတ်ရင်ဆက်လက်မှတ်မယ်တလီနော်ဒါဆိုလို့ရှိရင်နည်းနည်းလေးဘယ်လိုခေါ်မလဲဆိုတော့အများကြီးဖြစ်သွားတဲ့ခါမှာအဆင်မပြေတော့ဘူးအဲ့ကမှကျွန်တော်တပြိုင်တည်းဖြစ်ချင်တာပေါ့အဲ့တော့ကော်လန်အခုဒါကော်လန်တစ်ခုတွင်းထဲမှာရိုက်ထားဖြစ်တယ်ကျွန်တော်တို့ကော်လန်လေးတစ်ခုကိုဆက်လက်မှတ်လိုက်ပါနော်ကော်လန်လေးတစ်ခုကိုဆက်လက်မှတ်လိုက်မယ်ပြီးတော့ဒီထဲမှာရှိတဲ့ blank cell တွေကိုမှတ်ချင်တယ်အဲ့တော့ keyboard က function key F5 ပေါ့နော်အပေါ်ဘားထဲမှာရှိတဲ့ F1 F2 F3 မှာ F5 နှိပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင် file and select ထဲကနေပြီးတော့ go to ဆိုတော့သွားလို့ရတယ်အဲ့ဒီထဲမှာအောက်မှာပေါ့နော်ကျွန်တော် special ဆိုတော့ရွေးလိုက်မယ်ကျွန်တော်ကဖြောင်းကွက်လက်တွေဖြတ်ချင်တာဆိုကွက်လက်တွေအားလုံးကိုဆက်လက်မှတ်မယ် blank ကိုရွေးမယ် okay နှိပ်မယ်ပေါ့ဒါဆိုရင်ကျွန်တော် blank cell တွေကိုဆက်လက်မှတ်သွားပြီနော်အဲ့ဒါဆိုရင်ဒီ blank cell တွေကိုဖြတ်ချင်တယ်ပေါ့ delete တော့ row like ဖြစ်တဲ့အတွက် delete row လည်းရတယ် delete ရဲ့ down arrow မှာနှိပ်ပြီး delete row လည်းရမယ် delete sheet row လည်းရမယ် delete ကိုနှိပ်လည်းရပါဘောနော်ဒါဆိုရင် cell ခွက်ကလေးတွေဂျားထဲမှာရှိတဲ့ပြောင်ခွက်တွေအားလုံးပြတ်သွားလိမ့်မယ်ပေါ့နော် okay နောက်တစ်နည်းပေါ့နော်နောက်တစ်နည်းကတော့ဒီမှာအများကြီးရိုက်ထားတာပေါ့ခုနပုံစံလေးပဲ copy ကူးထားတယ်ပေါ့ခုနလိုပဲ row တွေတစ်ခုလုံးလိုက်မမှတ်ချင်းဘူးတကော်လန်ချင်းဆိုကော်လန်ကြားတယ်ကျွန်တော်အကုန်လုံးတပြိုင်တည်းရိုက်ထားတယ်နော်ကော်လန်3ခုရှိတယ်ပေါ့ okay ခုနလိုပဲ keyboard က function key F5 သုံးလို့ရတယ်သုံးလို့ရင် file and select ထဲက go to ကိုသွားမယ် blank ကိုမှတ်မယ်ဆိုရင် special ကိုနှိပ်ပြီးတော့ blank ကိုရွေးတယ်ပြီးရင် okay ကိုရွေးတယ်အဲ့ blank save word ကလေးတွေ select မှတ်ပေးသွားတယ်နော်ပြီးရင် euro လေးပဲ delete ပဲဒါဆိုရင်ရသွားပါမယ်နော်ကျေးဇူးတင်ပါတယ်စမ်းကြည့်ကြပါညံကွန်ပြီးတော့နော်